တဲအမြတော်လမြောက်ရေးတပ်မတော်တရနယ်လေးနဲ့မန္တလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ MDY PDF ပူးပေါင်းတပ်ဖွဲ့ဟာနောက်ဆုံးမြို့နယ်ဥမခါကျွရနီမှာစစ်ကောင်စီတပ်ကိုတိုက်ခိုက်ရာတန်ချက်ကာကာတစီကိုပြစ်ခတ်ဖမ်းဆီးနိုင်ခဲ့တယ်လို့တရနယ်လေးကဒီကနေ့ထုတ်ပြန်ပါတယ်။မနေ့ညာ9နိုင်24မိနစ်မှာတန်ချက်ကာကာ3စီးနယ်စစ်ကူရောက်လာတဲ့စစ်ကောင်စီတပ်ကိုတရနယ်လေးနဲ့ MDY PDF ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ရာမှာတန်ချက်ကာကာတစီကိုဖျက်ဆီးနိုင်ခဲ့တာဖြစ်ပြီးစစ်နှစ်စီးနယ်စစ်ကူတွေကတော့နောက်ပြန်ဆုတ်သွားခဲ့တယ်လို့တရနယ်လေးကဆိုပါတယ်။ ညမှာမဟာမိတ်အဖွဲ့ရဲ့ထုတ်ပြန်ချက်အရမဟာမိတ်တပ်ဖွဲ့တွေကစစ်ကောင်စီရဲ့တင့်ကားတန်ချက်ကားတွေကိုတိုက်ခိုက်သိမ်းပိုက်ဖျက်ဆီးခဲ့တာစုစုပေါင်း80ရှိပြီလို့ဆိုပါတယ်။လက်ရှိမဟာမိတ်တပ်ဖွဲ့တွေဘက်ကနောင်ချုံမြို့နယ်ခုတ်တွင်းရှိရှုကင်းသာအထိထိန်းချုပ်ထားပြီးစစ်ကောင်စီနဲ့နေစဉ်တိုက်ပွဲဖြစ်ပွားနေကဒေသခံတွေတင်းရှောင်နေရတယ်လို့သိရပါတယ်။